ဆယ်လီရောပိတ်သက်များအလုံးမင်္ဂလာပါရှင်ဒီနေ့မှာတော့ဆယ်လီရဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဆယ်လီရဲ့သတင်းတွေကိုအမြန် update ဆောင်ကြည့်ဖို့ဆိုရင်တော့ဆယ်လီရော channel ကို subscribe လုပ်ပြီးအားပေးထားပါအောင်ရှင်ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့အိမ်သစ်တက်ပွဲကိုလာတဲ့မိတ်ဆွေတွေကိုအပေါ်ထက်ကနေဒေါ်လာထပ်လိုက်ကျချလိုက်တဲ့ smile no cinema ရဲ့အကြောင်းလေးတင်ဆက်ပေးမှာဖြစ်ပါတယ် smile ဆိုတာနဲ့ပြည်သက်တွေအားကြရသူတယောက်ပါအမြင်မှုတွေများစွာနဲ့ပြောချင်းစရာမိသားစုဘဝလေးကိုလည်းပိုင်ဆိုင်ထားတာပဲဖြစ်ပါတယ်။လက်ရှိအမေရိကန်မှာနေထိုင်နေကြတာဖြစ်ပါတယ်။သူမရဲ့အင်ဂျီကလည်းဗြိတိသျှတွေကြားရေးပန်းစားနေတာပဲဖြစ်ပါတယ်။နာမည်ကြီးတွေနေတဲ့ရက်ွက်မှာသူမတို့မိသားစုနေဖို့စိတ်ငယ်အင်ဂျီကိုလည်းဝယ်ယူထားတာပဲဖြစ်ပါတယ်။သူမရဲ့အင်ဂျီကလည်းပြိတိတိုင်းအားကျနေရမှာဖြစ်ပါတယ်။သူမအင်ဂျီရဲ့အမိုက်စာအင်ပုံစံတွေကိုလည်းတင်ပေးလေးရှိပါတယ်။အခုမှလည်းသူတို့အမိုက်စာအိမ်ဗီဒီယိုကြီးကိုတင်ထားပါရယ်ဘလို့တောင်မိမိုင်းနေလဲဆိုတော့ပရိသတ်တွေအတွက်တင်ဆက်ပေးလိုက်ပါရရှင်ဒီကနေ့ဆယ်လီတွေရဲ့တင်တွေကိုကြည့်ပြီးဆယ်လီဝါပရိသတ်များအလုံးလဲခြေနဲ့ကြားလိမ့်မယ်လို့မျှော်လင့်ပါရယ်အားလုံးကောင်းသောနေ့ရည်လေးကိုပိုင်ဆိုင်ကြပါစေလို့ဆယ်လီဝါ channel ကဆုတောင်းပေးလိုက်ပါရရှင်